အဲ့တော့ seeing is believing နဲ့အဲ့တော့ပြောနေတာဟို theory တွေကျန်တဲ့ဟာတွေပြောနေအချိန်ကုန်တယ်ဟိုတခါလဲချပြီးတော့ပြနေတာပူကောင်းတယ်အဲ့နော် Okay အားဆိုရင်စအဲ့တော့ Google ကနေအရင်ရှာပြလိုက်မယ်ဘာတော့သူ့ရဲ့နာမည်အဖန်မှာဒီအဆက်လေးနှစ်ဆက်ပါတယ်အဲဒီလိုရှာလိုက်မယ်ဆိုလို့ရှင်သူနဲ့ဆိုင်တဲ့ resource ကြီးအများကြီးပေါ်လာလိမ့်မယ်အဲ့တော့ key ကတော့ဒီဟိုပါပေါ့ဒီ site ပေါ့ဒီ site ကနေပြီးတော့ center ဖြစ်ပြီးတော့အကုန်သွားမှာပေါ့ကျန်တဲ့ဒီသူ့ကိုသုံးတဲ့ education site တွေအများကြီးရှိတယ်ဒါပေမဲ့အဓိကတော့ဒီကောင် center ပဲအာဒီမှာတော့ဆရာတွေအတွက်စီစဉ်ပေးတာရှိတယ်ဒါကျောင်းသားတွေအတွက်စီစဉ်ပေးတာရှိတယ်အမ်ဒါလေးတွေကတော့သူ introduction တွေပေါ့နော်ဒါပေမဲ့အဓိကတော့ဒီကိုတန်းသွားလိုက် program ရေးမယ်ပေါ့အဲ့ဒါဆိုရင်သူဘယ်ရောက်သွားမလဲဆိုတော့ program ရေးလို့ရတဲ့ editor တွေစီကိုသွားလို့ရအဲ့တော့ဒီ editor ဒီထဲမှာဒီကောင်ကတော့ကလေးတွေအစ်တော်ဆုံးပဲဒီ editor ကအော်ထုတ်ပေးတဲ့ company ကလည်း company ကြီးဆိုတော့လေအဲ့တော့ဒါဘလော့ဂ်တုံးနေတဲ့ရေးတဲ့ editor ဒီ Python သုံးတဲ့ editor လည်းရှိတယ်အဲပွင့်လင်းပြောရရင်ဒီကောင်ကို Wine နဲ့ရေးလို့ရလဲဆိုတော့ application နေနဲ့လည်းရေးလို့ရတယ်နောက်တစ်ခုကဟို C++ နဲ့လည်းရေးလို့ရတယ်ဒီကောင်ကတော်တော်လေးကိုပူတာဖြစ်တယ်ကိုစင်းကျင်လောက် level ကိုသူအဲ C++ နဲ့ Python နဲ့လည်းကြောက်မကြောက်သေးလားမနေမနေဘောအဲ့ဒါတဖြည်းဖြည်းသိသွားလိမ့်မယ်ဒီကောင်အရန်ကောင်းတယ်ပြောအဲ့တော့လည်းကြောက်ရမယ်သိသွားအဲတော့ဒီကောင်ကဒါကိုတင်လိုက်လို့ရှိရင်ဘယ် programming မဆိုသူကူးလို့ရသွားပြီကွန်ပျူတာ science ရဲ့ concept ကိုရသွားလို့လေဟုတ်သူသဘောတရားအချင်းသဘောတရားအတူတူပဲကွန်ပျူတာ science အချင်းတက်သွားကွန်ပျူတာ science တဲ့မှာပါတဲ့ဟာတွေအကုန်လုံးဟိုငါတင်ပေးသွားမယ်အခုလောလောဆယ်ဒီကောင်းကိုသွားပါတော့အဲဒီကနေသွားလိုက်မယ်ဆိုလို့ရှိရင် editor ကြီးရောက်သွားလိမ့်မယ်အဲ့တော့တကယ်တမ်းကတော့ဒီ editor ဒီ address ကိုယူထားလိုက်လို့ရှိရင်ဒါဒီနေရာကိုတန်းသွားလိုက်လို့ရတယ်အဲဒီ address ကြီးငါဟိုကနေပြီးတော့လမ်းပို့ပေးလိုက်မယ်တကယ်ချင်းတို့ကိုအာသူက zoom ကနေပြီးတော့လမ်းပို့ပေးလိုက်မယ်ချက်ကနေပြီးတော့ okay အဲ့တော့ဒီဘက်ကတစ်ခုလှုပ်လိုက်အဲ့လေးကိုအဲ့ဘက်တစ်ခုပို့ထားလိုက်ပို့ထားလိုက်မယ်လေအဲ့တော့ဖြစ်နိုင်တော့မင်းအဲ့ဒီကွန်ပျူတာမော်နီတာတစ်ခုလောက်နဲ့ထပ်ပြီးချိန်ထားရင်တော့မင်းပုံအစင်ပြေရဲ့လားငါတို့အိမ်မှာအဲ့လိုပဲချိန်ထားတယ်မော်နီတာအမှုသူတို့ရအမှန်လည်းရဲ့မင်းသူတို့ကွန်ပျူတာလဲအဲ့တော့ဒီမှာဆိုလို့ရှိရင်တော့ဗာလဲဆိုတော့ဒီမှာဒါကိုရေးတဲ့ project တွေဒီအပေါ်ဆုံးအတန်းမှာရှိလိမ့်မယ်အောက်အတန်းမှာ tutorial တွေရှိတယ် tutorial ရှိတယ်အဲ့အောက်ကအတန်းမှာသူများရေးထားတဲ့ဟာလေးတွေရှိတယ်အိုးအများကြီးပဲအဲ့မှာအပုံလိုက်ရှိတယ်အဲ့တော့တို့ tutorial လေးတွေကနေပြီးတော့စကြည့်လိုက်ပါအဲ့တော့ပထမဆုံး tutorial လေးက flashing head လို့ခေါ်တယ်သူကဘာလဲဆိုတော့အသေးပုံလေးဟိုဟာဖြစ်တဲ့ဟာပေါ့နော်အဲ့တော့ tutorial ကတော့သူကဒီ step tutorial ဆိုတာခလုံးစနိုင်လိုက်တာ ਨੇ tutorial စလိုက်မယ်အဲ့သူကဒီမှာကသူကဒီလိုအသေးပုံလေးကိုဖွင့်လိုက်ပဲလိုက်ပုံနေဘယ်လိုရေးမလဲဆိုတာပေါ့အဲဒါ overview ပေါ့ဒါကငါတို့ရဲ့အိမ်ပေါ့ objective ပေါ့ငါတို့ကဒီလိုဖြစ်အောင်ရေးမယ် okay ဆိုတာ ਨੇ သူက instruction စမယ်ตัว instruction ตัว animation เนี่ยป่ะนะตะไคร้ตุ้ยอ่ะล่ะไม่ดีเออตุ้ยอ่ะไอ้มาตัวบาเลยตัวที่เบสิกแท้อ่ะนี่พี่แล้วเบสิกแท้อ่ะ show LED ဆိုတော့အတုံးလေးကိုဆွဲပြီးတော့ forever looping လေးကိုထည့်လိုက်ဒါကသူတို့ဟိုဟာရေးတဲ့မသိခင်နေရာနဲ့ XY Z မသိလဲဒီကောင်နဲ့စလုပ်လို့ရဟုတ်တယ်စလုပ်လို့ရဒါကตัว coordinate ပုံကိုရေးတာကိုပုံပဲဟာပေါ့အဲ့တော့ဒီမှာအတုံးလေးတတုံးကိုအလဲမှာချကြည့်လိုက်အဲ့လိုခြိုက်တာနဲ့ဒီဘက်က simulator မှာလည်းအဲ့အတုံးလေးပေါ်လာတွေ့ရလိမ့်မယ်။ဟမ် simulator ကတော့ PKI ကစတဲ့အဲ့တော့ဒီမှာ LED အလုံးအစိတ်ရှိတယ်။အဲ့ LED အလုံးအစိတ်ကိုဟွာလုတ်ပြီးတော့တို့ဟွာလုတ်ပြီးတော့ဟိုအရောင်ချယ်လို့ရပါဘောကွာခလေးတွေအလွယ်ပြောရမယ်ဆိုတော့ပုံဆွဲတာပေါ့ပုံဆွဲတာပေါ့ဒီအတုံးလေးနဲ့ပုံဆွဲလို့ရတယ်။အကိုခြိုက်တဲ့ပုံဆွဲလို့ရတယ်။အဲကိုနှိပ်လိုက်ရင်ကိုနှိပ်လိုက်တဲ့ပုံကဟိုဘက်မှာ simulator မှာလာပေါ်လိမ့်မယ်။ဒီစာလေး ABC ကြီးတာလေးအဲဒီမှာဒီဘက်မှာဂွင်းလုတ်လိုက်ဟိုဘက်မှာဂွင်းပုံလေးပေါ်လိမ့်မယ်ခုနကကသူကအသေးပုံလေးလိုချင်တယ်ဆိုတော့သူကအသေးပုံလေးဖန်တီးပေးရမှာပေါ့အေးပေါ့အသေးပုံလေးဖန်တီးပေးရမှာအဲ့ဆိုရင် okay okay အဲ့တော့ဆိုအသေးနဲ့တူလိုက်လားမသိဘူးအေးအဲ့ဆိုလို့ရှိရင်အဲဒါဆိုရင်ဒါအသေးပုံလေးပေါ့ဒါပေမဲ့ तू ကဘာလို့ချင်တာလဲဆိုအသေးပုံလေးကိုသူကဖွင့်လိုက်ပိတ်လိုက်ဖြစ်ချင်တာအဲ့တော့ဖွင့်လိုက်ပိတ်လိုက်ဖြစ်ချင်တာဖြစ်တဲ့အတွက်ကြောင့်ဘာလို့ပို့လို့လဲဆိုတော့အမိဖြစ်ချင်တာလေးလည်းလုပ်လို့ရ
အဲ့ဒီမှာတော့ဒီကတော့ LED မှာ LED အလုံးစိတ်ကိုသုံးပြီးတော့ကိုယ်စိတ်ကြိုက်ဖန်တီးလို့ရတယ်ဒါပေမဲ့ तू က animation ရဲ့သဘောကဘာလဲဆိုတော့ animation ရဲ့သဘောကငကိုရှိပြီးသားပုံကိုဖြောက်ပြီးတော့မှဒုတိယပုံကိုပြန်ပြအဲ့တော့တို့အရင်တော့ကွာဒီစာအုပ်ပေါ်မှာခဲတံလေးနဲ့ဆွဲပြီးတော့လေအယုတ်ကလေးတွေပြေးသွားအောင်လို့ဆွဲတဲ့ပုံလေးတွေရှိရဲ့အဲ့ဒီကောင်ရဲ့အခြေခံသဘောတရားကဘာလဲဆိုတော့လူမျက်လုံးကပထမမြင်တဲ့ပုံကိုအချိန်နည်းနည်းလေးအုံနောက်ထဲမှာ store လုပ်ထားတယ်မျက်လုံးကမမြင်ရတော့ပေမဲ့ဒီအရေးကလေးကအုံနောက်ထဲမှာကြံနေခဲ့တယ်အဲ့အချိန်မှာဒုတိယပုံတစ်ပုံတွေ့တယ်တွေ့တဲ့အချိန်မှာပထမပုံနဲ့ဒုတိယပုံပေါင်းမြင်ရတယ်အဲ့တော့ပထမပုံနဲ့ဒုတိယပုံကိုနည်းနည်းလေးအဲအဲ့တော့ပထမပုံနဲ့ဒုတိယပုံကိုနည်းနည်းလေးရွှေ့ပြီးတော့ဆွဲလိုက်လို့ရှိရင်လူမျက်လုံးထဲမှာခုနကမြင်လိုက်တဲ့ဟာလေးနဲ့အခုမြင်လိုက်တဲ့ဟာလေးနဲ့အရင်ကမြင်ခဲ့တဲ့ဟာလေးနဲ့ရောသွားပြီးတော့ရွှေ့သွားတယ်လို့ခံစားရတယ်။တကယ်ရွှေ့တာမဟုတ်ဘူး။အဲဗီဒီယိုတွေရလည်းဒီတိုင်းပဲ။နည်းနည်းချင်းရွှေ့သွားတဲ့ဖိုတိုလေးတွေကိုတို့ကစက်ကြည့်လိုက်တဲ့အချိန်မှာခုနပြောတဲ့အဲဗီဒီယိုကြီးလို့ရွှေ့ရှားနေတဲ့ဗီဒီယိုကြီးလို့မြင်ရတယ်။အဲ့လိုမြင်ဖို့အတွက်ဘာလို့လဲဆိုတော့တစ်စက္ကန့်ကိုအချိန်အစိတ်30လောက်ပြောင်းပေးဖို့လိုတယ်။အဲ့တဲ့နှေးရင်ဟိုပုံတပုံချင်းစီပဲမြင်ရတော့မယ်။အဲ့တဲ့မြန်လေးတော့ပိုကောင်းလေပဲ။အဲ့တဲ့မြန်လေးပို smooth ဖြစ်လေပဲ။အဲ့ဒါကို frame per second လို့ခေါ်တယ်။အချိန်တစ်စက္ကန့်မှာ frame တစ်ခုမြင်ရလဲဆိုတာ။အဲ့တော့တို့ကလည်းဒီမှာအဲ့လိုပဲ။ဥပမာတို့က frame per second တစ်ခုနဲ့ animation တွေဖန်တီးလို့ရတယ်။အဲ့တော့အချိန်တစ်စက္ကန့်အတွင်းမှာတို့ကဒီပုံပြပုံပြမလဲပေါ့လောဆယ်တော့အခုလောလောဆယ်ဘာလို့မလဲဆိုတော့အသေးပုံလေးကိုပဲတို့ကပြပြတဲ့အချိန်မှာဘယ်လိုပြဖို့လိုလဲဆိုတော့ဒီကောင်ကပထမပုံကိုပြပြီးအဲ့ပုံကိုပြဖြောက်ပြရတယ်ပြီးမှဒုတိယပုံကိုပြရတယ်အဲ့ဒီအချိန်ကသဘောတရားနဲ့ပဲသွားတာအဲ့တော့တို့ကဒီမှာအသေးပုံလေးကိုပြမယ်သူ့ကိုပြန်ဖြောက်ဖို့ဆိုလို့ရှိရင်အလွယ်ဆုံးကတော့ထားပါတော့ဒီ blend ကိုထည့်လိုက်ပေါ့ blend ကိုဆွဲထည့်လိုက်အတုံးစီလိုက်မယ်ပေါ့နော်လေကြီးကိုဆွဲထည့်လိုက်မယ်။အဲဆိုလို့ရှိရင်ဒီမှာပေါ်လိုက်ပြောက်လိုက်ဖြစ်သွားပြီ။အဲ့တော့ပေါ်မယ်။ဘလန်းဖြစ်မယ်။အဲ့တော့ဘာဖြစ်လို့အဲ့ဒီကောင်ကထက်ခါထက်ခါဖြစ်နေလဲဆိုတော့ forever looping ထဲမှာထည့်ထားလို့။အဲ့တော့အဲ့ဒီအခုပြောမယ့်ချက်ကအရင်ရေးကြည့်တယ်။ hardware အားလုံးမှာဒီ embedded system အားလုံးပေါ့ hardware အားလုံး PLC ပဲဖြစ်ဖြစ် PIC ပဲဖြစ်ဖြစ်ဘယ်ပစ္စည်းပဲဖြစ်ဖြစ်ကားရဲ့ကွန်ပျူတာပဲဖြစ်ဖြစ်အဲ့ဒီကောင်တွေအကုန်လုံးကဘလို့အလုပ်လုပ်လဲဆိုတော့ဒီတိုင်းလုပ်လုပ်တယ် step ဆိုတဲ့ function တခုရှိတယ် forever ဆိုတဲ့ function တခုရှိတယ်အခေါ်ဝါသာကွဲရင်ကွဲလိမ့်မယ်သဘောတရားအတူတူပဲဒီ hardware ဆက်စားခြင်းမှာ setting ပေးမဲ့အလုပ်တွေအတွက်ကို constant function တခုကိုတစ်ခါပဲ run မယ် power ပေးလိုက်တဲ့အချိန်မှာတစ်ခါပဲ run မယ်ပြီးရင် forever loop ကိုအစနဲ့အဆုံး run မယ်ဆုံးသွားရင်တစ်ခါပြန်စမယ်အဲ့ဒါ infinite loop နဲ့ run တယ်အဲ့တော့ hardware တွေအားလုံးကဒီတိုင်းအလုပ်လုပ်တယ် microprocessor ပဲဖြစ်ဖြစ် arduino ပဲဖြစ်ဖြစ် pic ပဲဖြစ်ဖြစ် plc ပဲဖြစ်ဖြစ် industry တွေမှာလုပ်တဲ့အလုပ်တွေရောဒီတိုင်းပဲလုပ်တာအဲ့ဒီအချက်ကဒါကြောင့်ဒါလေးတင်လိုက်တာမျိုးကလေးက hardware တွေအလုပ်လုပ်တော့သဘောပေါက်သွားပြီအဲ့တော့ငါတို့ဒီအပြင်မှာဘယ်လိုအလုပ်လုပ်လဲဆိုတော့ဟိုဘယ်လိုအလုပ်ပဲဖြစ်ဖြစ်ကိုယ့်အကူလူနဲ့လုပ်တဲ့အလုပ်ပဲဖြစ်ဖြစ်ဆက်နဲ့လုပ်တဲ့အလုပ်ပဲဖြစ်ဖြစ်ကွန်ပျူတာနဲ့လုပ်တဲ့အလုပ်ပဲဖြစ်ဖြစ်ဘယ်လိုအလုပ်တွေရဲ့သဘောတရားက input process output ဆိုပြီးဒီသုံးခုပဲရှိတယ်input ပေးမယ်အဲ့ input ပုံမူတည်ပြီးတော့ process လုပ်မယ်ပြီးရင်အဲ့ input နဲ့ process ကြောင့်သူထွက်လာလိမ့်မယ်မလုပ်မယ်ဆိုတော့ output တွေထွက်လာလိမ့်မယ်အဲ့တော့ input process output အဲ့တော့ output အဲ့တော့ forever loop ထဲမှာမလုပ်လဲဆိုတော့ forever loop ကအများသောအားဖြင့်သူ procedure ရှင်းရှင်းလေးပဲ input တွေကိုဖတ်တယ် input တွေရဲ့ state တွေကဘာတွေဖြစ်နေလဲဆိုတာဖတ်တယ် button လေးကိုဖိထားလားတို့ဟိုဟာလေးကိုဒီပင်လေးကို on ထားလားတို့အဲ့ဒီ input ကိုဖတ်တယ်ပြီးလို့ရှိရင်အဲ့ input ပေါ်မှာမူတည်ပြီးတော့ရေးထားတဲ့ program တိုင်းအတွက်ချက်လုပ်တယ် processing လုပ်တယ်ပြီးတော့မှသူကအဲ့ဒီအတွက်ချက်လုပ်လာလုပ်လို့ရလာတဲ့အဖြေပေါ်မှာမူတည်ပြီးတော့မှဘယ် LED လေးကိုလင်းမလဲဘာလုပ်မလဲဆိုတဲ့ဟာကို output ထုတ်ပေးတယ်ပြီးအစနဲ့ပြန်စတယ် input ပြန်ဖတ်တယ် process ပြန်လုပ်တယ် output ပြန်ထုတ်ပေးတယ်အဲ့တိုင်းပဲ looping ဖတ်တယ်အဲ on stack ကတော့ဘာလုပ်လဲဆိုတော့ initialize လုပ်တယ်အမှားသားပါတော့ဟို LED လေးကိုအကုန်လုံးရှင်းထားမယ်လို့ screen clear လုပ်ထားမယ်လို့ဒါမှမဟုတ်ရှင်ဟလာဘာဘာလေးကိုဘာလုပ်ထားမယ်လို့ temperature လေးကို variable လေးကို0ထားမယ်လို့အဲ့လိုမျိုး setting ပေးတဲ့ဟာတွေကို on step မှာလုပ်တယ်ဒါ on step on step လုပ်တယ်လို့အဲ့ဒါလေးကတစ်ဖြည်းသဘောပေါက်သွားလိမ့်မယ်အဲ့တော့တို့က forever looping ထဲမှာရေးတဲ့ဟာတွေကအဲ့ဒီကောင်လေးက step by step ကြည့်လို့ရတယ်
simulator တွေမှာဘယ်လိုကြည့်ရလဲဆိုတော့ဒီမှာဟဲ့ဒီမှာ slow mo ဆိုတဲ့ကောင်လေးရှိတယ်ဒီမှာတွေ့လား queue လေးအဲ့ဒါ queue လေး slow motion slow motion နဲ့ကြည့်မယ်ဆိုရင်ဘလောက်တွေဘလို့အလုံးလုံးသွားဆိုတော့သိရလိမ့်မယ်အဲ့တော့ control နဲ့အလယ်ဘိန်းလေးကိုရွှေ့လိုက်လို့ရှိရင်ဒီဘလောက်တုံးလေးကိုဟိုဆိုတာ scale ချုံကြည့်လို့ရတယ် control နဲ့အလယ်ဘာအလယ်ဘိန်းလေးပေါ့နော် mouse keyboard မှာ control နဲ့ mouse အလယ်ဘိန်းကိုရွှေ့လိုက်အဲအဲ့ဒါဆိုလို့ရှိရင်တို့ကဒီကုတ်ကိုခြုံကြည့်လို့ရတာဗောလေ။နို့ဆိုရင်ဒီကုတ်ကြီးကဟိုအပေါ်နည်းနည်းလေးပဲမြင်ရတော့မြင်ရမှာမဟုတ်ဘူး။ဒီတော့မမြင်ပါဘူးဆိုတော့နော်။အဲ့တော့အခုဒီကောင်ဒီကုတ်အလုပ်လုပ်တော့တည်ကျင်နေဆိုလို့ရှိရင်အဲ့ခရူလေးကိုတစ်ချက်နှိပ်လိုက်။အဲဒါဆိုရင် forever looping နဲ့ဝင်နေ။အဲ show LED ကိုပြရတယ်။ top step by step best အဲဘယ်လိုအလုပ်လုပ်တော့ပြရတယ်။အဲအဲ့တော့ဘယ် block ကဘာအလုပ်လုပ်တယ်ဆိုတော့သူများမေးစရာမလိုဘူးကြည့်လိုက်ရုံ။အဲ့တော့ဒီမှာတို့ကခုန slow motion လေးကိုခဏပြန်ပိတ်လိုက်မယ် program ပြန်ရေးကြည့်အောင်အဲ့တော့ဒါဆိုရင်အသေးပုံလေးကိုတို့ကဒီအဖွင့်ပိတ်လောက်တာအောင်မြင်သွားပြီအဲ့တော့ဒါ tutorial လေးတွေကိုကြည့်တဲ့အောင်လို့ပြောတာတကယ်တကယ်ကြာရင်တော့ tutorial မပြောတော့ဘူးတကယ်ကြီးလို့ခုမှတစ်ခါလေးပဲတက်ပြီးရောရှင်းပြလိုက်တော့အဲ့သူလည်းအဲ့တိုင်းပဲရေးတာပဲအဲ့တော့ရေးနေရတော့မျိုးစုံရှိရဲ့ဒါကတော့အခြေခံလေးပေါ့နော်အဲ့တော့ခုဒီလိုအသေးပုံလေးတွေအပုံလေးတွေအများကြီးရှိတယ်အဲ့ဒီပုံလေးတွေကဘယ်ရရလဲဆိုတော့ဒီ program ဖန်တီးတဲ့လူတွေဖန်တီးတာမဟုတ်ဘူးအသက်17နှစ်အရွယ်ကလေးမလေးတယောက်ကဆွဲထားတာလေးကိုသဘောကျလို့အဲ့ team ကယူသုံးထားတာအဲ့တော့ဒီ logo လေးတွေက LED အလုံးစိတ်မှာစိတ်ကူးညံကုမျိုးပြီးတော့ကို့ဘာသာကိုကို့နိုင်ငံရဲ့အမှတ်တရစိတ်တွေဖန်တီးလို့ရတယ်ကလေးတို့ဖန်တီးခိုင်းလိုက်အဲ့ဒါအင်စာပဲအဲ့တော့ဒုံးနိုင်ငံရဲ့အမှတ်တရစိတ်ဒုံးနိုင်ငံမှာပဲရှိတဲ့ငှက်တွေဖျားတွေဈေးတွေအဲ့ဒါမရှိသေးဘူးအစီသေးတော့အဲ့ဒါတွေကိုဒီ LED အလုံးစိတ်မှာဆိုဘလို့ပုံဖော်မလဲဆိုတဲ့ဟာကိုအပုံဖော်ခိုင်းပြီးတော့အဲ့ဒါတွေကိုဟိုအဖြစ်သူတို့လှမ်းပို့လို့ရတယ်အဲ့တော့ကလေးတွေတို့တဲ့ trade ပို့ဖြစ်တာပေါ့အဲ့တော့ program ကိုတကယ်ကြီးတော့အဲ့ဒီကနဟိုအားလေးထည့်ဖို့အတွက်ကျတော့ဘလို့ထည့်လဲဆိုတော့ဒီ button လေးပဲအဲဒီမှာ button လေးတစ်ချက်ခောက်လိုက်တာနဲ့သူ့ရဲ့ hash file ကျလာလိမ့်မယ်ကျလာတဲ့ file လေးကို copy ကူးပြီးတော့အဲ့ကနဟို drive တက်ထည့်လိုက်တာနဲ့ဒီကောင်က program run သွားလိမ့်မယ်။အော်အဲ့တော့အစအနေပြန်စပြရမယ်။အဲ့တော့သူ့ရဲ့ဒီ logo လေးကိုပြန်နှိပ်မယ်။ဟောဒီဟိုဟာတွေမလုပ်တော့ဟို tutorial တွေမလုပ်တော့ဘူးကွာ။ project ကိုတန်းသွားတော့မယ်။ project မှာဒီ editor လေးကိုရှင်းပြမယ်။ new project ဆိုတဲ့ကောင်ကိုရွေးမယ်။အခုနကတော့တကယ်ချင်းလို့ပြတဲ့ဟာတွေကဖြောက်ထားတာမလိုတဲ့ဟာတွေကို။အဲ့အခုမြင်ရတဲ့ဟာမှအပြည့်စုံပဲ။အဲ့တော့ဒီကောင်ကဒါကြီးက editor ကြီးပေါ့။အဲ့ဒီမှာဒီကောင်ကဘယ်ဘယ်ချမ်းမှာဘယ်ဘယ်ချမ်းအစပြောပြမယ်ဘယ်ဘယ်ချမ်းကကောင်က simulator ပေါ့ဒါ hardware ကြီးကိုသူက simulate လုပ်ပြီးတော့ပြတာပေါ့နော် hardware မလိုဘဲနဲ့ဒါနဲ့အကုန်ဆန်းလို့ရတယ်အတန်နေရောပါလေအကုန်ဆန်းလို့ရတယ်ကောင်အရန်ကောင်းတယ်ပြီးရင်ဒီဘက်ကပါလေဆိုတော့အလယ်က2 box ကြီး2 box ကြီးဆိုတာအဲ့ခုနတို့ program ရေးမဲ့ block တုံးတွေတိမ့်ထားတဲ့အန်ဆွဲပေါ့ကွာအဲ့ဒီတွေကနေပြီးတော့2ရစုထားတယ်အဲ့တော့အခြေခံ element တွေကဒီ basic ထဲမှာရှိမယ် input နဲ့ပတ်သက်တဲ့ကောင်တွေကဥပမာ sensor လို့ပြောလို့အဲ့ input တွေက input ထဲမှာရှိမယ်အဲ့ guitar နဲ့ပတ်သက်တဲ့အပိုင်းတွေဒီမှာရှိမယ် led ဥပမာအလုံးစိတ်ကိုထိမ့်မဲ့ကောင်တွေနောက်ပြီးတော့ radio က very powerful radio က very powerful ပဲ radio ကဒါ radio communication အလွယ်လုပ်လို့ရတယ်အဲ့တော့အဲ့ကောင်တစ်ခုတည်းရှိဖို့တော့လိုနေမယ်တစ်ခုတည်းနဲ့တော့အဆင်မပြေဘူးတစ်ခုတည်းနဲ့ဆိုတော့အပြင်မှာဆန်းလို့မရဘူးအဲ့ဒီထဲမှာဆန်းလို့တော့ရတယ်သူတို့ဝယ်ပေးမယ်ကြာဟုတ်ပြီနောက်ဒီကောင်တွေကြတော့ဒါတော့ဒီ computer science မှာမဖြစ်မနေပါ့မယ် looping နေနောက်ပြီး branching နေ branching ဆိုတာ if to effects to not variable တွေသင်္ချာနဲ့ပတ်သက်တဲ့ကောင်တွေ advanced တွေရှိသေးတယ် advanced တွေကဘာကြီးလဲဆိုတော့ fashion တွေသုံးတာတွေ array သုံးတာတွေဟေးဘလို့ရေးမလဲဆိုတဲ့ဟာလေး image တွေတိဆောက်တာလေးအကြောင်းစာတွေပါတော်သွားမှလည်းလုပ်ရမယ်နော်တေးကြတော့ဗောဒါက international မှာတကွေးပြိုင်လို့ရတဲ့ project တွေလုပ်လို့ရပါတယ်ဒါဆိုရင်ဒီ pin ကဘာလို့လို့ရလဲဆိုတော့ဒီမှာမြင်နေရတဲ့ pin number 012အဲ့ pin တွေကို program နဲ့အဖွင့်ပိတ်လုပ်ပြီးလို့ရပါပြီအဲ့ဒီကောင်တွေကို program နဲ့အဖွင့်ပိတ်လုပ်လို့ရပြီဆိုလို့ရှိရင်အပြင် hardware တွေခိုင်းလို့ရပါပြီအဲ့တော့မော်တာတွေမောင်းလို့ရပါပြီ။စာဘူမော်တာ DC မော်တာဘာညာအယုတ်တွေတိဆောက်လို့ရပါပြီ။အဲ့တော့ဒီကောင်ကိုသုံးပြီးတော့တို့ကဒီ
project လေးတွေပေါ့ project လေးတွေအဲ့လိုမျိုးဒီဒီတလအတွင်းမှာပေါ့အာနှစ်ခုသုံးခုလောက်ဆန်းလုပ်ပြီးဟိုင်ကျွန်တော်တို့ပြောကြရမလို့တော့ကလေးတွေသူ့အတူဆန်းလို့ရပါပြီအဲ့တော့အလုံးစုံကြတလပဲဒီအတင်ရမှာကို့ဆိုတာအဓိကထားပဲအဲ့တော့ serial ဆိုလို့ရှိရင်ကွန်ပျူတာနဲ့ချိန်ပြီးတော့ serial data အပို့ယူအဆင့်တိဖြစ်သွားပြီဒါတွေနည်းနည်းအဆင့်မြင့်သွားပြီအဲ့လောက်ဆိုရင်တော့ဒါတော်တော်လေးကိုပြည့်စုံသွားပါပြီအဲ့တော့အစကနေပြောပြမယ်အဲ့တော့လောလောဆယ်ဒီဘက်အချက်ကတော့ဒါ program ရေးတဲ့ block ပေါ့လေ block မှာတော့ထုံးစံအတိုင်းပဲ on stack နဲ့ forever ရှိတယ်အဲ့တော့ဒီမှာအတုံးလေးတွေဆက်ပြီးတော့ program ရေးတာပေါ့နောက်တစ်ခုကဒီနေရာဒီနေရာကဘာလို့တာလဲဆိုတော့ဒီနေရာတို့ဟာပေါ့ file name ရေးတဲ့နေရာ file name ရေးပြီးတော့ဒီဟာနဲ့ save လုပ်လိုက်လို့ရှိရင် hash file ကျလာလိမ့်မယ်အဲ့မှာ hash file ကိုတို့ကဒီဟိုထဲမှာ micro bit ထဲကိုထည့်လိုက်လို့ရှိရင် hash file က program run သွားတာဖြစ်တယ်လို့ imminent ထူးခြားတဲ့ချက်ကအဲ့ဒီ hash file ကိုပြန်ပြီး import ပြန်လုပ်လိုက်လို့ရှိရင်ဒီဒီ code တွေပြန်ဖြစ်တယ်ဩအဲ့ကြောင့် hash file ကိုတင်ထားရုံနဲ့ဒီ program တွေကလည်းကိုယ့် computer ထဲမှာတင်ထားလို့ရတယ်အဓိကတင်ထားတော့အကောင့်တွေပဲတင်ထားမှာပေါ့လေအဲ့တော့ဒါဆိုလို့ရှိရင်တို့ exercise ဟိုဟာစမယ်တင်ခါတာ1စအဲ့တော့နာမည်အရင်စပေးမယ်အော်နာမည်အရင်စပေးမယ်တို့ဒီမှာ program စရေးမယ်ကဲလောစေတော့ကွာထုံးစံတိုင်းပေါ့ hello world ပေါ့ hello world ပေါ့အဲ့တော့ဒီ basic မှာတို့ကအဲစာလုံးနဲ့တစ်လုံးစာရေးကြည့်မယ် H ဆိုပါတော့အဲ့တော့တော့ H လည်းနည်းနည်းပေးနေတယ်အဲမဆိုးပါဘူးအဲ့ဆိုရင်ဒီမှာ H ဆိုတဲ့စာလုံးလေးပေါ်လာလိုက်မယ်ပြီးရင် E ဆိုတဲ့စာလုံးရေးမယ်အဲအဲ့လောက်ကတော့မခက်ပါဘူးအဲ့တော့ E ဆိုတဲ့စာလုံးရေးမယ်ဆိုရင်အဲ့ဒါအီးပေါ့ဗောနော်အဲ့လိုနဲ့ဒီစာလုံးတွေကိုသွားဒီမှာအလှန်နဲ့ပြလိုက်မယ်ပြတဲ့အချိန်မှာ तू သွားတဲ့နှုံးကအယမ်းမြန်အောင်တွေ့ရလိမ့်မယ်အဲ့တော့ပြီးတော့ဟုတ်နောက်ပြီးတော့အဲဟုတ်တယ်နောက်တစ်ခုကဘာဖြစ်လဲဆိုတော့ on stack မှာရေးထားတာ on stack မှာရေးတော့သူဒီတစ်ခါပဲရေးပြီးတော့သူအီးမှာဆုံးသွားအောင်ဆက်မလုပ်တော့ဘူးအဲ့တော့တို့ကနေပြီးတော့ forever လို့လည်းထည့်လိုက်ရင်တော့ e တလဲ h တလဲပြလိမ့်မယ်အဲ့တော့တို့ကဘာလို့ချင်လဲဆိုတော့ပြတဲ့အချိန်ကိုထိန်းချုပ်ချင်တယ်ခုန flavorစကံပေါ့ဘလောက်နှုံးနဲ့ပြကျင်တယ်ဆိုတာအဲအဲ့တော့ထားပါအဲ့ဒါတော့ကလေးတွေအဲ့လောက်ဒီတိဖို့မလိုပါဘူးတခုနဲ့တခုကြားအချိန်ဘလောက်ချားမလဲဆိုတာပေါ့အဲ့တော့ basic အแทမှာပဲဒီဟာလေးရှိတယ်ဒီ pass ဆိုတဲ့កောင်လေးရှိတယ်အဲ့တော့အဲ့ဒီ pass လေးကိုခံလိုက်လို့ရှိရင်ဂျားတွေကကြာကျင်တော့ control လုပ်လို့ရပါပြီအဲ့တော့ဒီ h ဆိုတဲ့စာလုံးကိုပြမယ်ခဏနားမယ်ဤဆိုရဲစာလုံးကိုပြမယ်ခဏနားမယ်100 millisecond ဆိုတော့အရင်နည်းလုံးနဲ့နည်းနည်းလေးကြာကြာလေးထားလိုက်မယ်ဟောထားပါတော့ file တွေလောက်ထားလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ h နဲ့ sorry h နဲ့ e ကြားမှာဒါဆိုလို့ရှိရင်သူကအချိန်လေးတစ်ခုချားပြီးတော့ပြနေလိမ့်မယ်ဒါအချိန်ခံကြာဆုံး animation ပဲဒီမှာတို့အဲ့ဒါလေးပါနားလဲပါအဲ့တော့တငယ်ချင်းကိုပြန်တွက်ပေးရမှာ။မာထားပါတော့အချိန်တစ်စက္ကန့်ကိုဘယ်လောက်နှုံးနဲ့ပြနေတယ်ဆိုလို့ရှိရင်ဒီဒီတိုင်းဒီလေးကဘယ်လောက်ဖြစ်မလဲဆိုပြီးတငယ်ချင်းကပြန်တွက်ပေးရမှာ။အေးသူတို့အဲ့ဒါလေးပဲတင်ချာလေးတွေပါပြန်ပြန်တွက်တွေ့။တင်ချာဆိုရိုးရိုးလေးပါပဲ။တကယ်တော့တစ်စက္ကန့်မှာဒီကောင်1000 millisecond ရှိရယ်။အဲ့တော့သွားဟွာနဲ့ပြနေတယ်ဆိုလို့ရှိရင်ထားပါတော့အဲ့လောက်ပဲလုံးရှိတယ်အဲ့ဒါဟာမြူစာ။အစားလိုက်ပေါ့။အဘလောက်နှုံးနဲ့ပြကျင်တယ်သူတို့ကသူတို့လည်းခံစားပြီးသိလာနိုင်မယ်ဒီဟာကြတော့သိနေရမလို့သူတို့ကြည်နေနေဒါနှေးတယ်မြန်တယ်ဆိုတော့သူတို့ခံစားလို့ရစမှုဖြစ်တယ်မဖြစ်ဘူးဆိုတာအဲ့တော့ဟိုအရန်လန်းတဲ့ animation တွေကိုဒီပုံလေးတွေနဲ့ပဲတိဆောက်လို့ရတယ်ဥပမာဒါပါတော့အရန်ကန်ကောင်းတယ်ဥပမာဆိုလို့ရှိရင်ပြန်မယ်လို့လည်းရှိတယ်တော့ internet ကြီးလည်းပေါ့မဟုတ်လည်းသမီးတို့ကရန်ကုန်ပြန်တယ်ပေါ့ဘုံမှာပြန်တယ်အဟမ်းအဲ့တော့အတုံးလေးဒီဟာလေးကိုနိုင်လေးလှဲ့သူလှဲ့သွားအောင်အတုံးစီယုံပဲအဲ့တော့ဒါတွေပွားလို့ရတယ်ဒီအတုံးတွေပွားလို့ရဟိုဘက်ကသွားယူရမှာပြင်းလို့ရှင်ပွားလိုက်ပြီးတော့အဲဒါဆိုရင်ပဲဒီမှာသူ animation လေးစပေါ်နေပြီအဲ့တော့360 degree လဲဖို့ကတော့သူတို့အင်စာပေါ့
ဘာလို့စိတ်ကူးရှိရှိတယ်လို့အများကြီးလုပ်လို့ရတယ်အတွေ့အကြုံအပြင်ကိုသူဖျားမိလို့ပေါ့တကယ်ညဖျားမိလို့ပေါ့ဖျားရဲမှာမိဘူးဆိုတာကိုပြရမှာဘယ်အတန်းလေးအတွေ့အကြုံအပြင်ကိုပြင်းနေတာအပြင်ရဲ့အတွေ့အကြုံဝင်နေတာပတ်နေချတယ်ရမ်းနေခြင်းတော့မှာအဲ့တော့ speed ဘယ်လောက်နဲ့လိုချင်လဲအကောက်လို့ကိုဖန်တီးပြီးတော့ဟိုအများကြီး design လုပ်လို့ရတယ်စိတ်ကူးရှိရှိတယ်လို့အဲ့ဒါတွေကို YouTube လိုဘာလို့မှသူတို့တင်လို့ရတယ်သူတို့အကောက်နဲ့သူတို့စွမ်းဆောင်ရည်ပေါ့အဲဒါဆိုလို့ချင်းဒီကောင်ကအဲဒီလိုသွားမယ်အမီဟိုဗီဒီယိုဖိုင်နေတဲ့ဟာမှာဒီဒါလေးကြောင်းနေတယ်အားဆိုလို့ရှိရင်ဒါကတော့အခြေခံ animation ပေါ့နော်အဲဒါလေးတစ်ချက်ခဏပြန်ဖြတ်လိုက်တော့အဲ့တော့နောက်ဒီ basic ထဲမှာဘာလို့ရှိသေးလဲဆိုတော့သူက show number ဆိုတာရှိတယ် show number ဆိုတာကတော့ဘာလဲဆိုတော့ဒီကောင်ကအဲโชว์นัมเบอร์ဆိုတာဒီနံပါတ်ကို LCD မှာတစ်ခါတန်းပြပေးတာကိုကအဲ့လိုအဝိုင်းနေပါလေအတုံးတုံးချင်းစီစရာမလိုတော့ဘူး။ तू အစင်လေးဖန်တီးပေးထားတာပေါ့လေ။ဒါဆိုရင်0ပေါ်လိမ့်မယ်။စာလုံးတစ်လုံးတည်းဆို तू ပေါ်နိုင်စွမ်းရှိတယ်။ဥပမာ8ဆိုပါတော့။အော်စာလုံးတစ်လုံးတည်းဆိုပေါ်နိုင်စွမ်းရှိတယ်။စာလုံးတစ်လုံးနဲ့ပေါ်လာရင် तू scroll လုပ်မယ်။ဘယ်ကနေညာကိုသွားမယ်။ညာညာအဲဘယ်ဘယ်လိုပြောမလဲ။ညာနေဘယ်ကိုသွားမယ်ပေါ့။ဥပမာတန်းဆိုပါတော့။တန်းဆိုလို့ရှိရင်အဲစာလုံးလေးကဒီလိုပြေးသွားလိမ့်မယ်စကရိုးပြစ်သွားလိမ့်မယ်အဲ့ဒီစဉ်းလေးလုပ်ပြီးသားလည်းဟာကိုကိုရေးဆိုရင်တော့ဘယ်လိုလုပ်မလဲအဲ့တော့ဒါဒီစာလုံးရေးတာနောက်ဘာလို့ရှိသေးလဲဆိုတော့ဒီ basic ထဲမှာပဲ show icon ဆိုတာရှိတယ်အဲ icon ကခုနတို့ဆွဲတဲ့အသေးပုံလေးကိုသူကကြိုပြီးတစ်ခါဆွဲထားပြီးသားအဲ့တော့ဘေးနားမှာအေးဒီကောင်အချိန်စိတ်ဝါလို့ upgrade လုပ်ခိုင်းနေပြီ။ဟုတ်တယ်အဲ့